그렇게 얘네 주말하고 얘네 천대 라이판에 둘이 피어세이션아 벼지어 라인 취소 제리 뼈에 라인 취소 천대리고 라이판에 둘이 벼지어 매야 천대리고 라이판에 둘이 피어세 할렐루야 这就是第四个龙江的哇哇哇哇蹦你的车了脱不下来吧蹦你的车了干嘛啊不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 啊
်ဖမ်းနေတာဝါဟာလေလုယာတင်းနဲ့ပဲပြောင်းနေပြီဟာလေလုယာပြောကြည့်အောင်ငါ righteous ဆိုဖြစ်တယ်ဟာလေလုယာပြရလို့ပြောတာငါ righteous ဆိုဖြစ်တယ်ပြောကြည့်အောင်ငါချင်းတိတ်ကောင်းတွေကို light ဖမ်းမှာဖြစ်တယ်ဟာလေလုယာမေဆွေဖယားကကျမတို့ DMC အတင်းတော်မှာရှိရဲ့ညီကိုမောင်မတွေကိုပြောတဲ့စကားရှိတယ်အဲ့ဒီအပါလေဆိုရင် line chaser ရင်းနဲ့သင်ဟာချင်တဲ့လူလိုက်ဖမ်းမဲ့သူတွေဖြစ်တယ်ရင်းနဲ့မိတ်ဆွေချင်ဖမ်းရတာလွယ်တယ်ချင်တဲ့ဖမ်းရတာခက်တယ်နားလဲတယ်နော်ချင်ဖမ်းရတာလွယ်လားဖြန်းဖြန်းဆိုရဲချင်ရပြီတကောင်းတကောင်းချင်တဲ့လိုက်ဖမ်းဖို့ကတော့ဒီဖြန်းဖြန်းနဲ့မရဘူးအဝတ်စားမှာပြောင်းရမယ်အတုံးဆောင်မှာပြောင်းရမယ်ပုံစံပါပြောင်းရမယ်တွေးခေါ်ပုံနဲ့ပြောင်းရမယ်ဟာလေလုယာပုံစံကုန်ပြောင်းပြီးတိုက်ရမှာချင်တဲ့ကိုဖမ်းမယ်ဆိုရင်တော့ချင်ဖမ်းတဲ့ပုံစံလေတော့မရဘူးတင်းချင်ဖမ်းတော့ဒီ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 ဆိုဒီဒီဒီအဲနားတော့ဝိတနရဲဖမ်းတာချင်တဲ့ဖမ်းမယ်ဆိုဒီယုံစီမှာထိုင်နေလို့မရတော့ spiritual ram တဲ့ဒွားနေရမယ်ကပပန်းနေရတော့မှာချင်တဲ့တွေလိုက်ဖမ်းရမှာမလို့ဖြစ်တယ်Hallelujah! ချင်းတဲ့ကဒီအထဲမှာရှိတာမဟုတ်အပြင်မှာရှိတာချင်းတဲ့ဒီအမျိုးထဲမှာရှိတာမဟုတ်တောထဲမှာရှိတာ Hallelujah! ဘေးရလို့မင်းချင်းတဲ့ဒီကိုဖမ်းမယ်ဆိုပြင်ထွက်ဖို့လိုတယ် Hallelujah! မိတ်ဆွေတင်ချင်းတဲ့ဒီကိုဖမ်းမယ်ဆိုတောထဲတင်ထွက်ဖို့လိုတယ်ကြမ်းတဲ့နေမျိုးထွက်ဖို့လိုတယ်ခက်ခဲတဲ့နေမျိုးတင်ထွက်ဖို့လိုတယ်မဖြစ်နိုင်တဲ့နေရာကိုတင်ထွက်ဖို့လိုတယ်Hallelujah! Hallelujah! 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 Chinday pamu banyao ready pinay la. Ah, chuma yongji de. Ayin song pan DMC alu re ayin pama. Hallelujah! Hallelujah! Chuma ro chinday de o pan chena. Chinday ro sorry be. Ta chalu pama si. Ah, chinday de o pama.Hallelujah. ဘုရားကြီးကျမကိုပြောတယ်။လောကမှာလူမျိုးပဲရှိတယ်တဲ့။ပထမလူမျိုးကဘာလဲဆိုရင်တဲ့ထွက်ပြေးနေတဲ့လူတဲ့။ဒုတိယလူကဘာလဲဆိုရင်တဲ့ဘုရားကပြောတယ်။ပြေးနေတဲ့သူတွေတဲ့။ Hallelujah. ကျမ်းစာထဲမှာကြည့်မယ်ဆိုရင်လူမျိုးနှစ်စားရှိတယ်။တမျိုးကပါလေဆိုရင်ဖယားအတန်ကိုကြာပြီးထွက်ပြေးနေတဲ့လူတွေရှိတယ်ဒီအဲမှာရှိတဲ့လူတွေမပေါင်းဖယားပြောတယ်နော်ဘုသူ့ပြောလဲဆိုရင်ကျန်းစာထဲမှာဘုသူ့လဲအာယောနာကိုပြောတယ်ဖယားနိနဝေမြို့ကိုသွားပါအိမ်ရင်းဟောပါဒါမဲ့သူပါလို့လဲထွက်ပြေးနေတာထွက်ပြေးနေတာအဲ့ဒါမှပါလားမပါဘူးဟာလေလုယာမပါဘူးဖယားကလည်းရှိတယ်ကျမ်းစာထဲမှာနောက်လူတစ်မျိုးကပါလဲဆိုရင်တော့ပြီးနေတဲ့သူတွေပြီးနေတဲ့လူကဘာလို့လဲဆိုရင်ပေါလုလိုလူတွေဖြစ်တယ်ပေါလုကဘာလို့လဲဆိုရင်ဖယားပေးတဲ့ယူပါယုံဖယားတန်ချားတဲ့အရာကိုလိုက်ပြီးနေတဲ့သူတွေဖြစ်တယ်ကျမတို့ကထွက်ပြေးနေတဲ့လူတွေကလိုက်ပြေးနေတဲ့သူတွေလားချစ်ချစ်ပြောလိုက်ပြေးနေတဲ့သူဖြစ်ပေါ်လို့တယ်
자, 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 미들린ပြင်၌ပြာ၍ပြေးကြတော့သူအပေါင်းတို့ဒီပြာ၍ပြေးကြတော့လေတယောက်တီးတာလေစုကိုရသည်ဟုသင်တို့မတိကြသလောစုကိုရမယ့်အကြောင်းပြေးကြလောထို့ကြောင့်ငါပြေးတော့အခါအမတ်တမဲ့ပြေးဒီမဟုတ်လက်ပွေတတ်တော့အခါအာကာတာကောင်းကင်တို့ဒါထို့၍တတ်ဒီမဟုတ်โอเคဒီမှာရေးထားတယ် ပေါ်လို့ကတော့ဘာပြောလဲဆိုတော့သူကပြောမြေတလင်းပြင်နဲ့ပြန်၍ပြေးတော့သူအပေါင်းတို့ဒီတဲ့ပြန်၍ပြေးကြတော့လဲတဲ့တယောက်တည်းတာစုကိုရတယ်ဟုတ်သင်တို့တွေမတိကြသလားတဲ့ဖះပြောတယ်စုရဖို့ပြေးရမယ်ဖះရဲ့ခေါ်ခြင်းဖះပေးတဲ့ယူပါယုံနောက်ကိုကျမတို့ကလိုက်ရမယ်ပြေးပြီးမှလိုက်ရမယ်တချို့ကထွက်ပြေးတဲ့ဖွဲ့တွေရှိတယ် ဖျားကြောင်းတော့ရအောင်ဆိုနောက်မှာနောက်မှာဖျားကြောင်းနဲ့နီးနံမှာနေဆိုဟိုးနောက်သကပါမှာတော့နေတယ်အဲ့ဒါဘာတူလဲအဲ့ဘူးလဲခဏလာကျန်းစားတယ်ဘာတူလဲအာယောနာဖွဲ့တွေဒီထဲမှာရှိဘူးဒီထဲမှာရှိရလို့လည်းပေါ်လို့တယ်ဟာလေလုယာဟာလေလုယာမိတ်ဆွေကျမပြောပြပြစေကျမတို့လူနှမျိုးပဲရှိတယ် ဖျားရဲ့ရူပါယုံနောက်ကိုပြေးပြီးလိုင်းနေရတူလားထွက်ပြေးနေရတူလား အဲပြေးပြီးလိုင်းရတူပြေးဖို့ဖျားလို့ရှိတယ်ဘောလို့ကတော့သိတယ်တရက်ချိန်စုရပွင့်အတွက်သူကဖျားပေးတဲ့ရူပါယုံနောက်ကိုချေ့စ်လုံးနေတာလိုင်းချေ့စော်တယ်ဖြစ်တယ်အဲ့ဒါ What is your lying? တင်းရဲ့ချင်းနေကဘာတူလဲတင်းရဲ့ချင်းနေကဘာတွေလဲကိုကိုကိုပြမင်းရမယ်မင်းကုန်ဖြစ်တယ် ကျမတို့ကတခါခါကြာရင်ဘာတူနောက်လိုက်နေလဲမသိဘူးတခါခါကြာရင်ဒီနားပဲပတ်နေတာဒီနားပဲပတ်နေတာတူပါဒီနားပဲဘယ်မှမတော်မရအောင်ဒီနားပဲတူပတ်နေတာရီဝေဝေနဲ့လေဒီထဲမှာမပါအောင်ဟာလေလုယာကျမတို့ကဖျားပေးတဲ့ယူပါယုံဖျားပေးတဲ့ခေါ်ခြင်းဖျားပေးတဲ့ပန်းနိုင်ကိုတီးပြီးပြေးပြီးလိုက်ရတူဖြစ်ပါစေ ကျမတို့အခုကောင်းဆောင်နေကျမတို့ဆရာတွေကြည့်ပါဆရာစွန်လေးအောင်တို့ဆရာမဆာရာတို့ဖျားပေးတဲ့ယူပါယုံဖျားပေးတဲ့ချဲလန်ဂျ်ဖျားပေးတဲ့ပန်းနိုင်ကိုအာယုံစိုက်ပြီးမှအားထုတ်ပြီးလိုက်နေရတူတွေဖြစ်တယ်ဖျားကပါမှတရာ95နိုင်ငံရှိတယ်အဲ့ဒီနိုင်ငံကိုကောင်းချီးဖြစ်စေဖို့နဲ့ဖျားကြီးမတွေယူပါယုံပေးတယ်အဲ့အတွက်သူတို့ကပြေးလိုက်နေတာယူပါယုံနောက်ကိုဖျားကလင်းမြန်တဲ့စပယ်ရှိတယ်ဟုတ
ဲ့ခေါင်းဆောင်တွေကလည်းဖျားပေးတဲ့ယူပေါင်းဝုံဝုံဝုံဟိုရောက်လိုက်ဒီရောက်လိုက်ပြေးနေတာအဲ့ထဲမှာကျမတို့ကလည်းပြေးပြီးလိုက်တက်ဖို့လိုတယ်ဟာလေလုယာဟာလေလုယာအာမင်ဒီနေ့သင်ရဲ့ရှင်တိတ်ကပါလေကိုကိုပြမေးရမယ်မေးခွန်းဖြစ်တယ်ကျမတို့ကလူတော်များကကိုဘွားမှာဘာမှစိန်ခေါ်မှုမရှိတတောင်တတာအစင်ပြေအိတ်လိုက်ထားလိုက်အလုပ်လေးသွားလိုက်ပြန်လာလိုက်ရေချိုးလိုက်ဟုံးစဲလေးခဏဝင်ပြီးပြန်အိတ်လိုက်အဲ့လောက်မှမမချိနဲ့နဲ့အဲ့ထင်ထွက်လာဖို့လိုတယ်တင်းလိုင်းချူဇာဒီနေ့သင်ဟာရှင်တိတ်တွေကိုဖမ်းမယ်ဆိုတင်းထွက်လာဖို့လိုတယ်ကျမပြောပြီးရှင်တိတ်တွေကမြို့ထဲရှိတာမဟုတ်ဘူးတော်ရဲရှိတာအန်ဒီရှင်နေရာရှိတာฮาเลลูยาမိတ်ဆွေကျမတို့ခြင်တိတ်ကိုဖမ်းခြင်းဒီနေ့ကျမတို့ထွက်လာဖို့လိုတယ်ฮาเลลูยาခြင်တိတ်ရှိနေတာတွားဖို့လိုတယ်စိန်ခေါ်မှုရှိတဲ့ဘောကိုတွားဖို့လိုတယ်တတောင်းတတဲ့ဘောနဲ့ထွက်ခဲ့ဖို့လိုတယ်အာမင်ဒီနေ့ကျမတို့ဂရင်ဘောနဲ့မထနိုင်ဘူးဆိုတော့တေချာဘောတင်ခြင်တိတ်မျိုးနဲ့ခြင်ပဲဖမ်းရလိမ့်မယ်တိဂရင်နာမှာခြင်ပဲရှိတာမလေးရှားမှဆိုကြဘိုးပဲရှိတာဟုတ်လားမြန်မာပြည်ဆိုချင်ရိုက်တာလေကိုဘေးနားမှာဖမ်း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 တံပတ်နဲ့ရိုက်
မိတ်ဆွေဖခင်တမတို့ချင်ဖန်းတဲ့လူမဖြစ်စေချင်ချင်တိတ်ဖန်းတဲ့လူဖြစ်စေချင်တယ်ဟာလေလုယာဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေဒီနေ့သင်ရဲ့ချင်တိတ်ကဘာတွေလဲဒီနေ့ကျမတို့လေ့လာဖို့လိုအပ်တယ်ကျမ်းစာထဲမှာကျမ်းစာထဲမှာချင်တိတ်နဲ့ပတ်သက်ပြီးမှအချင်ချင်တိတ်နဲ့ပတ်သက်ပြီးမှလိုက်ဖန်းတဲ့အကြောင်းရေးထားတာရှိတယ်အဲ့ဒီအောင်မပြောခင်မှာချင်တိတ်အကြောင်းကျမအရင်နည်းငယ်ပြောပြချင်တယ်ဘယ်နှယောက်တိချင်လဲအာချင်တိတ်ပုံလေးပြပေးပါဦးချင်တိတ်ပုံလေးဝါကျမရန်စိတ်လှုပ်ရှားတယ်ကဲချင်တိတ်ပုံချင်တိတ်ပုံအာနည်းနည်းဇူးမချပြလောက်ဝါအာဝေါချင်တိတ်အံဘလိုလဲအလောက်တော့မဟုတ်ဘူးအိုက်ထက်ချဲတယ်အာဒီဘက်သိမ့်မကြားရအောင်Wow! Kala ni worship tin ni o lou khan ya ma chin dai ya wow no. Chin dai go chi lai ba. Ta kha de basat go phe bi ma no. Ta kha de tu sa ro ma tiao yao go. Amaka pon. Chima ro aswe ma pao wu so ta phat be pao de so ro. Okay, chin dai go chi ba. A ya ba ya no. Chin dai de bo de ba wa.တန်းစာထဲမှာနော်ချင်တိတ်အကြောင်းကိုပြောပြထားတယ်ဟာရှိတယ်။ဒီလိုကျမဒီမှာရှိညကမချင်တိတ်အကြောင်းကိုကျမတို့အနေငယ်ကျမနားလေဆွေးချင်တယ်။ချင်တိတ်ရဲ့နော်သူ့ရဲ့အရှိကကျမတို့ယောက်ျားလေးတစ်ယောက်ရဲ့အရှိနဲ့သူကတူတယ်။ယောက်ျားလေးတွေကအမြင့်ဆုံးမှာ6ပေကျော်ဟုတ်လား။6ပေကျော်9ပေ9ပေရှိလို့ရှိလို့လား။ရှိရှိမှာပေါ့လေနော်ဒါပေမဲ့ပုံမှန်အဖြစ်ဆိုရင်6ပေပတ်ဝန်းကျင်ဟုတ်တယ်နော်။ဟုတ်တယ်။ချင်တိတ်တကောင်ကလေသူ့ရဲ့အရှိကယောက်ျားလေးအမြင့်နဲ့တူတယ်သူ့ရဲ့လက်တရားလေကျမတို့ယောက်ျားလေးလက်နဲ့တူတယ် side တွေကလေပြီးတော့ချင်တိတ်မတွေလည်းလိုပဲလူပုံစံနဲ့တူတယ်သူကအရှိအမြင့်လက်တရားစမယုံရင် Google မှာသွားကြည့်ကြည့်ကျမ Google ထဲကကြည့်ထားတာလားဘာကြောင့်ဆိုတင်းကိုပြောပြချင်လို့လေချင်တိတ်ရဲ့ပုံစံကိုနားလေစေချင်လို့နားလေလားမသိဘူးနော်ချင်တိတ်ကလေဖယားခင်ကကျမတို့ကိုချင်တိတ်လို့ပြောထားတယ်။ယေရှုကိုယ်တော်ကပြောတယ်၊ "तू ကယူဒာရဲ့ရှင်ဘုရင်ချင်တိတ်ဖြစ်တယ်"တဲ့။ဗျာဒိတ်ကျမလေးရတာဗျာချင်တိတ်ချင်တိတ်တွေကဘလောက်ထိသူတို့ကတမ်းမာလဲဆိုရင်တမ်းမဲ့သရိတ်ဆန်တွေအားလုံးထက်ချင်တိတ်ရဲ့သူ့ရဲ့ကြွက်သားတွေကပိုပြီးတမ်းမာတယ်။ပြောကြအောင်မင်းရဲ့ကြွက်သွားကြွက်မင်းရဲ့ကြွက်သွားတွေကမာပြန်ပြီးမင်းရဲ့ကြွက်သားတွေတာမာရဲ့လား especially မင်းချင်တာယောက်ျားလေးတွေချီမောကိုကိုရအောင်မသိလို့လေးပဲတင်းတို့ရဲ့ချက်သွားတွေဘယ်နှမတော်တော်ဦးနာတော့အစီများနေလို့လေချင်းဒိတွေပါပြလား through ရဲ့ကြွက်သားတွေတာမာလုံးလို့တဲ့နဲ့သရိစံနေတဲ့သူရချွတ်သားရတာမာတယ်တိတ်ဒီတော့ဒီတိတ်သရိစံနေကိုလေးလာတဲ့သူတွေကဘာပြောဆိုကျန်တဲ့သရိစံနေရဲ့ချွတ်သားတွေကနူးညံ့တယ် soft ဖြစ်တယ်ဒါပေမဲ့ချင်းသိတဲ့ချွတ်သားတွေအယံကိုမာကျော်ပြီးအယံကိုပို့ပြီးမှကောင်းတဲ့ဘယ်လိုမျိုး strength ရှိတယ်ပေါ့နော်အားတန်တယ်ခွာရှိတယ်တဲ့ဝေါဖယားဖန်ဆင်းကလေးကကျမတို့ဖယားပြောပြီးသားချင်းသိကဲ့တော့သူတွေဖြစ်တယ်မိတ်ဆွေတင်ဟာတန်မာတဲ့သူတွေဖြစ်တယ်။ဝေါဟာလေလုယာ။တင်ကိုတင်လို့မြင်လား။ချမတော့ကိုကိုအဲ့လိုရမ်းမြင်တာပဲ။ချင်းတဲ့တရားပေါ်ပါလေရှိသေးလေဆိုသူကဘာဖြစ်လဲဆိုရင်မင်းမျိုးမင်းနွယ်တွေဖြစ်တယ်။တကယ်။ချင်းတဲ့တရားနောက်ထပ်ပါလို့ဆိုသက်သိရှိတဲ့တဘောတဘာဝရှိတယ်။တုတ်တန်ချမဘာကြီးသားလို့ချင်းတဲ့တရားတဲ့သူတို့ကသူတို့အတွားလာတဲ့သရိစံ၄မျိုးထဲမှာသရိစံ၃မျိုးရှင်ဘိယပါဝေဆိုတော့၄ပါးပေါ့ပြောထားတယ်တုတ်တန်ချမ်းထဲမှာချင်းတိတ်တွေအတွားလာတဲ့သရိစံတွေမှာချင်းတိတ်ပါတယ်အတွားလာတယ်ဆိုတော့ကက်ဝေါ့ရှောက်တာပြောတာမဟုတ်ဘူးအတချို့တော့ကြတယ်ကျမရှောက်ပြတာဟုတ်လားပြောချင်တဲ့တော့ကအတွားလာတယ်လို့ပြောတဲ့ခါမှာချင်းတိတ်တွေကစရှောက်ကြရနေမော်ကြော့ပြီးရှောက်တာသူတို့ဘာဒူလဲဆိုတော့သူတို့ကောင်းကောင်းတည်တယ်ဘဒူးမှာတော့မကြောက်
three မျက်စိတွေ eye contact ရှိအားလုံးကြည့်ရတယ်မိတ်ဆွေတင်ဟောအဲ့လိုဖြစ်နေရလားကျမတို့ကြောက်နေတယ်မျက်လုံးလာတော့မသိဘူးချင်းတဲ့တရားဘာဖြစ်လဲ through ကအမြဲတမ်းဘာဖြစ်လဲဆိုတော့ through ကအတွားလာတယ်ပြောမယ်ဆိုရင်ဘာလဲဆိုတော့ through ကအရင်ကိုတတ်သိရှိတယ်လမ်းလျှောက်နေတော့မှ through ကလုံးဝရှင်ဘရင်ကဲလို့လျှောက်တာနောက်တစ်ချင်းတိတ်တွေကဘာဖြစ်သေးလဲဆိုချင်းတိတ်တွေကတကောင်ကဘရောမှမနေဘူးသူတို့က၄ကောင်နဲ့30နဲ့မှ9ကောင်ကြားနေတဲ့သရဝါမျိုးစားဖြစ်တယ်ဒါကြောင့်မင်းမျိုးမင်းရယ်တွေဖြစ်တယ်အဖွဲလိုက်နေတဲ့တဘောတဘာဝရှိတယ်အဲ့ချင်းတိတ်တွေကလေတစုံတစ်ခုကိုသူတို့ကသားကောင်တွေကိုသူတို့ကရှာတဲ့ခါမှာသူတို့ကဘယ်အချိန်ဒီမှာရှာလဲရှိတယ်ချင်းတိတ်တွေရဲ့အတက်ကြွဆုံးအချိန်ကညအချိန်ပြရလို့ကြည့်လိုက်မင်းတူတယ်လို့ပြောလိုက်ပါဦးဟာလေလုယာချင်းတဲ့ကြောင့်ဒီမှာကြည့်ကြည့်တဲ့ခါမှာငါနဲ့တော်တူပါလားငါနဲ့တော်တူပါညဆိုတက်ချွနေတာညဆိုမြင်းသမီးလေးလို့အကုန်လုံးအဲဒီအစီပါလာလေလို့အားလုံးကြည့်လိုက်လေချုံမော်တန်ပြန့်နေတာကြောင်သားလေးဆိုပိုဆိုကေရီယာလုံးဝလမ်းအဲဟုတ်တယ်ဟုတ်တယ်ပြောချင်တဲ့ဘောကပါလေကိုကိုကိုတီးဖို့လိုတယ်ချင်းတဲ့တွေကညမှာသူတို့ကလုံးဝအလတ်ဖြစ်တာသူတို့ရဲ့အသက်ကြွအောင်အချိန်ကညအချိန်တင်းရဲ့အသက်ကြွအောင်အချိန်ကဖယားမျက်မှောက်တော်မှာရှိတဲ့အချိန်ဖြစ်ဖို့လိုတယ်ဟာလေလုယာဖယားမျက်မှောက်တဲ့အသက်ကြွနေဖို့လိုတယ်ချင်းတဲ့ကညအချိန်မှာသူတို့ကရန်တက်ကြွတယ်သူတို့ဟောက်ပြီဆိုရင်လည်းသူတို့ကဘယ်အချိန်မှာသူတို့ကအတန်ပေးတယ်ဟောက်တယ်ဆိုရင်ညနေပိုင်းနေဆောင်တဲ့အချိန်ပြီးတော့မနက်အစောမိုးမလေးခင်မှာသူတို့ကအတန်ပေးတယ်ချင်းတိတ်တွေကလေ27နိုင်နဲ့22နိုင်ကြာအိတ်တယ်တဲ့သူတို့အစာရှာတဲ့အချိန်က2နိုင်နဲ့3နိုင်ပဲဖခင်ကျွန်မတို့အဲ့လိုနေစေချင်တာလေနားလည်လားမသိဘူးနော်လက်ခုပ်တီးပါအောင်လက်ခုပ်တီးပါအောင်Hallelujah. ချင်းတိတ်တွေကလေတနေ့ကုန် rest. သူတို့လောက်လို့တဲ့ချိန်က2 or 3 hour only. ဖယားကကယုံကြည်သူဖယားသားတပည့်တွေကိုလေ27နိုင်နဲ့22နိုင်ကြာဖယားမျက်မှောက်တော်မှာ rest ရှိစေချင်တာ။တင်းတို့ရဲ့အလုံး hour 2နိုင်နဲ့3နိုင်ကြာပဲဖယားရှိစေချင်တာ။ Dimension ပြောင်းနေပြီ။အဲ့တော့တဘောပေါဖို့လိုတယ်အဲ့ဒီကိုသွားချင်တဲ့ဆန္ဒလည်းရှိဖို့လိုတယ်။ကျမတို့ကခုကကျမတို့ယုံကြည်သူကပါလဲ overwork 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 အလုပ်တွေကိုမိုးလင်းထီလို့မိုးလင်းထီလို့ဖျားမျက်မှောက်တော့မှဆိုတနိုင်းနနိုင်ပဲဒီလိုဖြစ်နေ။ No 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 ဒီထက်လူမပါအောင်။ Hallelujah Hallelujah ချင်းတိတ်တွေကဘာဖြစ်လဲ။အဲ့ဒီချအကြိုက်ပဲအနာယူနေတာသူတို့ကမြေပြင်မှာအနာယူလိုက်ချင်းတိတ်တွေကဘလိုမျိုးမှနေတယ်ဆိုတော့တလားเนาะဒီတပင်စိမ့်နေရှေ့နေမှာနေတယ်ပြီးခဏနေဆိုသူပြင်းနေဆိုတပင်ပေါ်တက်ပြီးမှပြန်နေတယ်ခဏနေဆိုဂူထဲပြန်နေတယ်သူအေးစင်းနားနေတာအချိန်တိုင်းနားနေတာဖယားတကယ်လည်းသူ့သားတမီးအဲ့လိုနားရစေချင်တာမျက်မှောက်တော်မှာနားစေချင်တာဖယားအမှုတော်ထဲမှာနားပြီးမှအလုံးလုံးစေချင်တာဟာလေလုယာချင်းတိတ်တွေကအစာရှာတဲ့အချိန်ကညအချိန်နှစ်နိုင်သုံးနိုင်ပဲရှာတာချင်းတိတ်ဒီအစ်တကိုလင်းမြန်တယ်သူတို့တွေကပြီးတဲ့ခါမှာတဲ့ရိုးရိုးပြီးတာမဟုတ်ပြီးတဲ့ချိန်နဲတယ်ဒါမဲ့ second ဘိုင်းအတွင်းမှာ100နဲ့150မီတာကြားပြီးနိုင်တယ်100နဲ့150မီတာကြားပြီးနိုင် second ဘိုင်းအတွင်းတော့ shrek ဆိုဟိုဘက်ရောက်သွားရင် shrek ဆိုအနကောင်လောက်စားပြီးသွားရင် hello ဖယားလေးတင်ဝဲဒီ dimension နဲ့ပြောင်းစေချင်တယ်အဲ့ဒီနေပေတဲ့တွားစေချင်တယ်ဟာလေလုယာမြန်ဆန်တဲ့ပိတ်တဲ့ချင်းတင်မတရားပါစေဟာလေလုယာမျက်မှောက်တော်မှာများများနေဖို့ဖရားလိုရှိတယ်အချိန်တိုင်းဖရားမျက်မှောက်တော်အချိန်တိုင်းဖရားကြောင်းပါပဲအဲကျွန်တော်တင်တော်မှာဆိုဆရာမမုန်းနိုင်နဲ့ဆရာစီဘယ်လိုမိသားစုလို့ပါအဲအဖိုင်တော်ပါအချိန်တိုင်းဟာလေလုယာအာမင်24နိုင်အဖိုင်တော်မှာပဲအိမ်ပြန်တဲ့ချိန်မှာသမီးလေးချက်ပြီးစားပြီးအိတ်လိုက်တာအာဘလောက်ကောင်းလဲဖခင်လည်းတင့်ကိုအဲ့ဒီ dimension နဲ့ရောက်လာစေလိမ့်မယ်
Emily Dwame, Pia Dang Dwame, Praise and Worship Lome, Chimwame, Emily Dohome. Hello, Reching, our cashier. Passant at the Neching. Nale, no, Machaki Mate, and in a payala lame. Hello, Reching, our boss, Passant at the Yavino. I change, Pian getting away in your villa lame. Hallelujah, they are boss villa, Machakima. I say, they were formal at boss, Niani, Passant, I'm you. I tell you, I'm going to go. Okay, okay. God, I'm going to go. I'm going to go. Anything you want to do, I'm going to go. That's why I'm going to go. I'm going to go. Amen. Any boy who is going to go, I'm going to go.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  You're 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 Tomorrow, I chin take it off the shame, loga, but the shinakama. Tati shide, ye in eh, a cargo shide, coco tea, mimio minu, pide, hallelujah. Riot family pide, a cargo shide, nere chama, gown in the arrivalida. Chineka, nini papa mamma knew. Chineka, a loaner come a limiane. Mace a tail out of your station. Hallelujah, Hallelujah. Piyari kena cuma ro eight dimension tu asih cina. Amin. Taja mula mesui. Di ni cuma pibat c. Cintai dia terbawa terbawa kau cuma tizi cina. Biar nak kubal. Cintai dia mesia digital mesia piade. Biar cia on digital eyes. Hallelujah. Mesui. Cintai kali atas sahaja leka nyata mesia lah. Tu yang mesia, tu mianya, nyam mocho bi, so name apa pura, oh, okay, name window ada cime, tu yang mesia, ai cime, tu yang mesia, sing sing pia pia, digital ai piade, oh, top awi mian yang soan sih dia, terus ni benasih dia, so tu ga, anak tane kane, nani cawi ma, like sara kau piade, mesui payah kena tengok digital ai piade cina, biar dia ngaya mesia. Digital mesia piade, biar cina terbawa kabel. Mau main ni, nama tim mesia kat top up ini nanti soan sih dia. Loka dia mau main tua lagi, loka dia biasa songsong ni kalah ya lah lembek. Tapi tim mesia terbawa lo ya gumi ni dia, terbawa lo si boy ni dia cumi ni dia, terbawa lo anak mana tim balo ya mencuri ni dia, tim mesia top up ni nih. Asaga bemar esok ten shanai ne, ten asaga benashi esok ten anang kanai ne, ten mesia terbawa lom mesia fini ne, biar cia ngai mesia terbawa lom fini ne. Hallelujah, amen. Mesui payah kah elu lupa sesi ne dengo. Hallelujah, amen. Taja mau mesui cintai caw nengi tipu luat eh, amen. Ini mesui cintai kah elu terbawa terbawa sih. Taja cuma rule payah kah elu lupa sesi ne. Amen. Okay, aku cuma sebi ma biar doa cina. Eri aga balai soye, jasa deh ma, cintai ko like panelu, naya usir dia. Panyau tila. Ah, lari tahu ya lebi. Okay, cintai ko like panelu, jasa deh ma, naya usir dia. Pertama dia aga ro, tawai je deh. Tiba re, siapa pula yang mahu macam tu? Wah, siapa orang? Tiba re, apa nama? Pula dia orang Dawei. Ah, macam tu. Jangan sahaja mah, cintai ko lay panah baru le. Dawei, macam tu. Cuma apa je ni? Tengah cintai di ko di ni tengah siapa lu le? Okay, jangan sahaja mah. Nampak dia orang sedih, nampak dia orang cuma pula cintai. Ayat jauh yang kau nak sedih. Ayah jauh macam ayah, gua biar biar cene ayah biar dek. Kek jangan sahaja rupa ayah. Tama ayah swing duria sah kanji nasab tong angge nasene nasiane nasaneti. Tama ayah swing duria sah kanji nasab tong angge nasega ne cuma. Nasan ni cuma untuk dua payah. Tuh bi no, alam dua payah. Atau tu bi piu buro, kasih lamu ta tu ye, yoya da ita, bina ya di le, cintai ni duro, mawa lu ni aku dai, sangka la lai ne acharo tua ye, mietuena siro cintai aku dai.
ထူးခြားတော့အဲ့ကလူလူတို့ဒီလဲတဲ့အဲ့ကလူလူဒီလဲလန်ကိုကင်တော်လဲဒီနာရဒီတောင်ဝဲကိုတာကင်လဲသွား၍အဲ့ကလူလူလက်မလန်ကိုယူပြီးလင်ထိုလန်နဲ့သူ့ကိုတက်ဤဝေါဟာလေလုယာပြောချင်အောင်အဲ့လူနာမေကဘေနာယပြောချင်ဘေနာယဘေနာယဆိုတဲ့လူပုဂ္ဂိုလ်เจ้าကိုကျမတို့အများကြီးတော့ကျမတို့မတွေ့ရအောင်ဒါပေမဲ့ဘေနာယဆိုတဲ့လူတစ်ယောက်ကပါလေဆိုရင်သူကချင်တိတ်တွေကိုလိုက်ဖမ်းတဲ့လူတွေဖြစ်တယ်ပြောချင်တဲ့ဘောကချင်တိတ်အကောင်ကြီးကိုလည်းလိုက်တက်နိုင်သလိုတစ်ဖက်မှာချင်တိတ်လိုအားကောင်းမောင်းတဲ့လူကိုလည်းသူကထိုးနှက်နိုင်တဲ့သူဖြစ်တယ်မိတ်ဆွေဖျားတခင်ကလေတင်တိုက်ရမယ့်ယန်သူကတည်တည်မဟုတ်အဲ့ဒါသိစေချင်တယ်နော်တင်တိုက်ရမယ့်ယန်သူကချင်တိတ်လိုမျိုးဖြစ်တယ်တဲ့နောက် level ကိုသွားချင်အဲ့ဒီ level တိုင်းတက်ရမယ်ဒီချမ်းစာထဲမှာဘာတွေ့ရလဲဆိုရင်ဘေနာယဆိုတဲ့လူကဘာလဲဆိုရင်ဘေနာယကတာမန်လူမဟုတ်ဘေနာယဆိုတဲ့လူကသူ့ရဲ့နာမည်ကဘာလဲဆိုဖယားတခင်ကတိဆောက်ပေးတယ်တဲ့နာမည်ကပြောကြည့်အောင်ဖယားတခင်တိဆောက်ပေးတယ်အင်္ဂလိပ်ချမ်းစာမှာဆို build up လုပ်ပေးတယ်တဲ့ဘေနာယဆိုတဲ့အဓိပ္ပာယ်က Yehovah is build upပြောမယ်ဆိုရင်ဖယားတကယ်ကသူ့ကိုတီဆောက်ပေးတယ်။သူ့နာမည်ကဖယားတကယ်ကသူ့ကိုတီဆောက်ပေးတဲ့သူဖြစ်တယ်။သူကတာမန်လူမဟုတ်။သူကဘယ်လိုမျိုးလူလဲဆိုရင်ဒါဝိဒ်ရဲ့အတွင်းလူထဲမှာပါတဲ့သူဖြစ်တယ်။ဒါဝိဒ်ရဲ့ spine ထဲမှာသူကဒါဝိဒ်ရဲ့ body cap ဖြစ်တယ်။ body cap ဖြစ်တာတာမန်နေနဲ့ဖြစ်တာမဟုတ်ဘူးနော်။ရိုးရိုးလူ body cap လုပ်လို့မရအောင်။ body cap လုပ်မယ်ဆိုရင်တာမန်လူတော်မှအပြင်ရဲ့ပြူဟာလေးတွေအရင်ရှိုးရတယ်ဟုတ်တယ်မလားခန္ဓာကိုယ်လုံးဝဟိုမှာပေါ့ဘာလို့လို့လဲနမေပါလားဒီစမထအာခန္ဓာကိုယ်ကြီးကြီးအာဒါတော့မှနည်းနည်းနေတည်းနည်းနည်းနဆလောက်ထက်တက်မှအာကျမတို့တွေ့ပူးတယ်မလားဘော်ဒီကတ်တွေအကြီးကြီးအရှည်ကြီးနော်လုံးဝခမိုက်မိုက်အာတခါတည်းကြီးရနဲ့လန့်သွားတာဟလားအာအဲ့လိုမျိုးပုံစံကျမမြင်အောင်ကြည့်တယ်အဲ့ဒီဘေနာယရဲ့ခန္ဓာကိုယ်ကိုဘေနာယကတာမန်လူတော့မဖြစ်လောက်ချင်တဲ့ကိုယ်တော်မှတတ်တဲ့လူကတော့တာမန်လူမဟုတ်ဟုတ်တယ်နော်ဘေနာယကသူချမ်းစာထဲမှာပထမဆုံးရေးထားတဲ့အရာကသူအထူးတစ်ဖြစ်ပြုတ်ဘူးတော့တဲ့ကက်စီလာမြို့သားသူရဲ့ရေရောရရေရေရောရတာဤတာဘေနာယဒီတယ်လေချင်တိတ်နဲ့တူတော့မောဘလူနှစ်ယောက်ကိုတက်လေတဲ့နံပါတ်၁မောဘလူနှစ်ယောက်ကိုတက်တဲ့သူဖြစ်တယ်မောဘလူဆိုတာကဘာလဲဆိုရင်အစ်ထရလူမျိုးရဲ့ယန်သူဖြစ်တယ်မိတ်ဆွေပထမဦးဆုံးတင် chase လို့ရပဲ lion ကဘာလဲဆိုတင်းရဲ့ယန်သူဖြစ်တယ်အဲ့ဒီမောဘလူတွေကဘာလဲဆိုအစ်ထရကခါနန်ပြည်ထဲမှာနေတဲ့အခါမှာမောဘလူမျိုးတွေကသူတို့ကနေနေတာဖြစ်တယ်ဒါကြောင့်မေးသူရလူမျိုးအဲ့ဒီမောဘလူကိုမောင်းထုတ်ရတယ်ဖယ်ရှင်းရတယ်သူတို့မျိုးကိုဖယားတခင်ကအဲ့တရလူမျိုးပေးတာဖြစ်တယ်ဒါကြောင့်မို့သူတို့ကပါလဲမောဘလူကိုတိုက်ထုတ်ရတာဖြစ်တယ်ပထမဦးဆုံးယနေ့သင်တိုက်ရမယ့်ယန်တူကတော့ယနေ့သင်ရဲ့ယန်တူဖြစ်တယ်ပြောချင်တဲ့တဘောကတင့်နေရာကိုလူတဲ့နေယန်တူကိုတိုက်ရမယ်တင့်နေရာကိုလူတယ်ဆိုလို့အလုတ်ထဲမှာတင့်နေရာလူနေရာပြောနေတာမဟုတ်ဘူးဝိညာဉ်နေပေမှာယနေ့တင်တက်လဲရမယ့်နေရာကိုနေရာယူထားတဲ့စာရမဏေကိုတင်တက်ရမယ်အာမင်မောဘလူတွေမောင်းထုတ်ရမယ်မောဘလူတွေရှင်းထုတ်ပြဖို့လိုတယ်အဲ့ဒီရှင်းတဲ့ကိုတင်ကယနေ့အပြည့်ရှင်းဖို့လိုတယ်မိတ်ဆွေအဲ့ဒါကပါလေဒီလားတင့်နေရာမှာလာပြီးမှကန့်တက်ထားတဲ့လူဖြစ်တယ်မောဘလူမျိုးဆိုပါတင်နေပေမှာဖယားကဂတိပေးတာအဲ့ဒီလိုမျိုးအဲ့ဒီခါနံပြတင်အတွက်ဖြစ်တယ်တင်ကနေရမှာဒါပေမဲ့သူကတင်နေရနေထားတာဂတိတော်မိမှာနေထားတာအဲ့လူကိုမောင်းထုတ်ရမယ်အဲ့လူကိုဖယ်ရှားနံပါတ်1တင်တိုက်ရမယ်ချင်တိတ်ဘယ်သူလဲဆိုရင်ဒီနေ့တင်ကို limit လောက်ထားတဲ့အရာတွေကိုတင်တိုက်ရမယ်မိတ်ဆွေတင်ဘဝမှာဘယ်အရာတွေကဒီနေ့ limit ဖြစ်နေလဲကြည့်ပါခဏကျမပြောမယ်နော်ချင်တိတ်လို့ပြောတဲ့အခါမှာနှစ်ခုကိုကျမပြောစီချင်တယ်ပထမဦးဆုံးကဘာလဲဆိုရင်ဒီနေ့ချင်တိတ်ဆိုတာကဒီနေ့ကျမတို့ရဲ့ဒီနေ့ကောင်းတဲ့ challenge လေးဖြစ်နိုင်တယ်လို့နံပါတ်1ကဘာလဲဆိုရင်ကျမတို့ရဲ့ယန်တူလေးဖြစ်နိုင်တယ်ပြောချင်တဲ့ဘောကစာတန်ကြီးရဲ့ how door
시체 비양 말해 친내께로 나래 에 부두 와미오에서 저 하우도 친내께로 표치를 보아 말해 이래 최생 땡아 땡에 뼈매선 땡에 반나이 땡에 땡에 유파용고 야포에네 시타다래 야래 이래 빼빈이래 야래 에리아고 땡아 따져오야매 오마 저마 뼈뼈아매 땡아 떨라마 타옹아야 야래 소유 ไอ้ตะท่องงายอ่ะเนี่ยตันเนี่ยปิสซี้ดิเว้ยติ้งเว้ยနိုင်มั้ยဟုတ်လားณท่องตုံးท่องนั้นติ้งปิสซี้เว้ยลงยามล่ะไม่อยากปู่ป่าจ้องโหลแหละไอ้ตะท่องงายติ้งบัวกูบ่าลောက်ท่าแหละเลมิ่นลောက်ท่าดาเปียวเมย์สวยติ้งโหนอกตะสินตัดลั้นพ่อเยด้วยเป่งนี่ได้อย่าผิดเลยม้อบะหลุမျိုးสวบ่าแหละติ้งบัวเยอัตตะเจ้มาติ้งมองจ้องยามแหละอย่าผิดเลยติ้งบัวกั้นแต่ท่าแหละงวยเยจี้ တင့်ဘွားကန့်တဲ့ထားတဲ့နေရာပိုစီရှင်ရင်းတင့်ဘွားကိုလမ်းလွှဲအောင်လုပ်ထားတဲ့ຢာတွေရင်းဘာလုပ်ရမလဲရင်းရီစတက်ပြန်စဖို့လိုတယ်အာမင်ဟာလေလုယာအာမင်အဲ့ဒီလိုတင်ကပါပြည့်လဲမောင်းထုတ်ရမယ်အာမင်ကျမခဏပြောတယ်ချင်းတိတ်လို့မြင်တဲ့အခါမှာနှစ်ခုကိုမြင်ပါတစ်ခုကတင့်ဘွားရဲ့အနာကဲ challenge တခုကတော့တင်းရဲ့ဘဝရပါဖြစ်လဲဆိုရန်တူအဲ့ဒီဟာကိုတင်းမောင်းထုတ်မလို့တယ်ကျမတို့ဘဝမှာယင်းနေ့စန်းစာထဲမှာဒီစန်းစာထဲမှာဆိုရင်ဘီနာရဆွဲလူကအဲ့ဒီမောဘလူတာတူမတိုက်ခဲ့ဘူးဆိုရင်အဲ့ဒီမောဘလူတာတူမတိုက်ထုတ်ခဲ့ဘူးဆိုရင်သူကဒါဝိရဲ့ဘေးမှာရှိတဲ့ဘော်ဒီကပ်ဖြစ်လာမှာမဟုတ်ဘူးဒါဝိရဲ့အတွင်းလူထဲမှာပါလာမှာမဟုတ်ဘူးစန်းစာကျမတို့ထပ်ဖတ်ကြည့်အ
ဓမ္မရာဆိုပထမဆောင်အခန်းကြီးကျွန်မ16ကဲ18ကိုကြည့်အောင်18ထဲမှာတွေ့မယ်โอเคကျမတို့ဓမ္မရာဆိုရင်ခဏလေးเนาะကျမတစ်ချက်ပြန်ကြည့်မယ်ဓမ္မရာဆိုရင်ပထမဆောင်အခန်းကြီးစခွန်အငဲကျမဖတ်စီခြင်းねကျမ45ကနေကျမဖတ်စီခြင်းね45နဲ့51တွေ့ပြီလားโอเคကျမတို့တွေ့ရင်ကျမတို့ဒီကွာဖတ်ကြည့်အောင်ဒါဝိဒ်ကလည်းလန်ကိတောင်ပါလဲငါထံတို့လာဤငါတီတာဝရပြားတီတင့်ကိုငါလက်၌ယနေ့အပ်တော်မူတဖြင့်တင့်ကိုငါတတ်၍လေပင်းကိုဖြတ်မိဖလက်တီပိုချေအသေးကောင်များကိုမိုးကောင်းကင်ရဲ့နှင့်တောရဲတို့ကိုအာယနေ့ငါပေးမိအစ်ဒရလာအမျိုး၌ဖျားခင်ရှိတော်မူဒီကိုမြေကြီးသားအပေါင်းတို့သည်တိရကြလိမ့်မည်ထာဝရဖျားသည်ဒါလန်အားဖြင့်ကဲတင်တော်မူမိအကြောင်းကိုဤပရိတ်တပေါင်းတို့သည်တိကြလိမ့်မည်အကြောင်းမူကားထာဝရဖျားသည်စစ်မှုကိုပိုင်၍ငါတို့လက်တို့အပ်တော်မူမိဆိုဤဖလက်တီလူဒီထား၍ဒါဝိဒ်နှင့်တွေ့ချင်းကချင်းလာတော့အခါဒါဝိဒ်ဒီလေဖလက်တီလူနဲ့တွေ့ချင်းကဘိုချေများရှိရတော့အလင်အမြန်ပြေးပြီးမှလွဲထဲကကြောက်တလုံးကိုနှယူ၍ပြစ်လေဖလက်တီလူ၏နဖူးကိုမှန်၍နဖူးပေါက်တစ်ဖြစ်သူဒီမြေပေါ်မှာငိုက်ဆိုင်လဲနေ၏တိတဘောပေါက်ပြီလားချမ်းစာထဲမှာအရန်ထူးဆန်းတဲ့ຢာကပါလေဆိုရင်ဘေနာယနဲ့ဒါဝိဒ်နဲ့တော်တော်တူတယ်ဘေနာယနဲ့ဒါဝိဒ်နဲ့တော်တော်တူတယ်ပြောကြည့်အောင်ဘေနာယဘေနာယကဘာဖြစ်လဲဆိုရင်သူယန်တူမောဘเนาะခဏတော့ပြောတယ်မောဘလူမျိုးသူကမောင်းထုတ်တယ်အဲ့တော့မောင်းထုတ်ပြီးတဲ့ခါမှာဒါဝိဒ်ရဲ့ body guard ဖြစ်လာတယ်သူကပြောမယ့်ဆိုဖျားတကယ်စိတ်ချရတဲ့သူယန်တူကအောင်တယ်လို့ဖျားချီးမြှောက်တာဒါဝိဒ်ကလည်းအဲ့ဒီခေတ်ကာလမှာဘသူနဲ့တိုက်ရလဲဂေါလိယနဲ့တိုက်ရတယ်ဖလက်တီလူဂေါလနဲ့တူတိုက်ရတယ်အဲ့ခါမှာတိုက်အောင်သွားတဲ့ချိန်မှာရှောလူရဲ့ဘာဖြစ်လာလဲလူရုံတော့ဘော်ဒီကတ်အတွင်းလူဖြစ်လာတယ်သူတယ်နော်တွေ့လားသူတယ်နော်ဒါကြောင့်ကျွန်မအားပေးချင်တယ်တင့်ဘဝမှာတင်တိုက်ရမယ့်ယန်တူကိုတင်တိုက်အောင်ပြီလားအာမင်တင့်ရဲ့ဖလက်တီသူကိုတင်တိုက်ပြီလားတင့်ရဲ့မောဘလူမျိုးကိုတင်တိုက်ပြီလားမိ
ဆွေဖယားတကယ်တင့်ကို bonus တွေ promotion တွေပေးချင်တယ်ဒါပေမဲ့ကျမတို့ကကျမတို့ရဲ့မောပါကြီးကျမတို့ရဲ့ philthy လူတွေကိုကျမတို့ကမတိုက်တဲ့အတွက်ကြောင့်ကျမတို့ကနောက်တနေရာမရောက်ဖြစ်နေတာအဲ့ဒါကျမပြောတယ်ဒီနေ့တင်ပါလို့ရမယ်တင့်ရဲ့ရှင်သိကိုတင်တက်ဖို့လိုတယ် hallelujah ဒီကလာမတင့်ရဲ့ရှင်သိကဘာတွေဖြစ်နေလဲငွေရချင်းလစ်ပစ်ဖြစ်နေတဲ့ယာလားမိသားစုထဲမှာ breakthrough မဖြစ်နေတာလားတရားနာကတော့ block ဖြစ်နေတဲ့အရာတွေရှိနေလားအဲ့ဒီရန်သူကိုတင်တရမယ်အဲ့လိုပြောလို့ကျမလူတွေကိုတိုက်ဖို့ပြောနေတာမဟုတ်ဝိညာဉ်နယ်ပယ်မှာတင် break to ဆူတောင်းရမယ်ဝိညာဉ်နယ်ပယ်မှာများများချီးမွမ်းရမယ်ယနေ့တင်တဲ့ကျမ break to ဖြစ်တဲ့တင်ထောပတ်တိုက်ရမယ် hallelujah ဒါကြောင့်ပထမဦးဆုံးကဘာလဲဆိုရင်မိတ်ဆွေတင်ရဲ့မောဘတွေကဘာတူလဲတင်ရဲ့ဖလက်တီကဘာတူလဲအဲ့ဒီချင်းတဲ့ကိုသိရှင်းရမယ်ကိုလက်ကလည်းတာမန်လူမဟုတ်ဘူးလူဘလူအချီးကြီးဒါဝိတ်ကပူစီနောက်တော့လေပြောမစတင်းအေးကြလေတသေးလေးခြာတိတ်လေးဒါမဲ့သူကဘုဒ္ဓတိုက်လဲကိုလက်ကိုတိုက်တာဒါကြောင့်ကျွန်မအားပေးချင်တယ်ပထမဦးဆုံးတင်တိုက်ရမယ်ယနေ့ရန်သူကိုတင်တိုက်ဖို့လိုတယ်တဲ့ limit ဖြစ်ထားတဲ့အရာအားလုံးတင်တိုက်ရမယ်။ငွေကြေး limit တင်တိုက်ရမယ်။ငွေကြေးတင်ဘလို limit တိုက်ရမလဲ။ပေးကန့်ချင်တဲ့တင်တိုက်ရမယ်။တင်ပါကြောင့် break to ငွေကြေးမရသေးတာတင်ပေးတာနဲ့တလို့ဟာလို့ပြောဆရာမတော့ तू ကတော့နော်အရင်ပြောတာပဲဒါပဲမဟုတ်ဘူး။ပေးဖို့လိုတယ်။တင်ငွေကြေးချက်တင်ပေးချင်တဲ့တိုက်ပါ။ထိုးပါမှုရလာလိမ့်မယ်။ကျမပြောကျမနေ့တိုင်းပြည့်နေ့တိုင်းကောင်းချီးပြန်ဝင်တယ်ငါဒီနေ့ပဲမြန်မာပြည်မှာကျမတောင်းမှမတုံးရတဲ့မြန်မာပြည်အကောင့်မှာပတ်စံဝင်တယ်ခြေစူးတော်ပဲမြန်မာပြည်မရောက်သေးပတ်စံအကျိုးဝင်နေပြီဟာလေလုယာမိတ်ဆွေတင်းတရာဒီမှာတိုက်ဖို့လိုတယ်ကျမအားပေးပါစီဒီယိုမစီမှာရှိရလူတွေဒီနေ့တင်းရဲ့ဖလစ်တီလူတင်တိုက်ပါဟာလေလုယာတင်းရဲ့ Lions တင်းရဲ့ချင်းတိုက်တွေကိုတင်တိုက်ဖို့လိုတယ်တင်ချင်တဲ့ကိုတင်ဆွဲပြေးဖို့လိုတယ်။တင်ချင်တဲ့ကိုတင်အပြည့်ရှင်းမထားရတသေးတတ်ဖို့လိုတယ်။တင်ပေါ်ရဲ့ break to ကိုတင်ရယူဖို့လိုအပ်တယ်။ hallelujah အာမင်။အဲ့ဒီရကပါလို့နံပါတ်1ကပါလို့တင်ပေါ်ရဲ့ကန့်တတ်ထားတဲ့အားလုံးကိုဖျက်ဆီးဖို့လိုတယ်။အဲ့ဒီလူကတာမန်လူမဟုတ်ဘူး။ဒီနေ့သူဟာဖျားတခင်ရဲ့အတွင်းလူဖြစ်လာတယ်။မိတ်ဆွေတင်ပေါ်မှာတင်နောက်လေဖျားတခင်ကတင်ပေါ်ကိုဆင်းပြီးမှလာကူညီပေးမှာမဟုတ်တင်ကိုယ်တိုင်တက်ရမှာကျွန်မအမြဲတမ်းပြောတယ်ဖျား level နဲ့တင်မြင်ချင်းတင်တက်လာဖို့လိုတယ်နားလည်လားမသိဘူးနော်တင်တက်လာတက်လာဖျားကတင်ကိုဆင်းလာမှာမဟုတ်ယေရှုရောကယ်တင်ခြင်းကတော့ယေရှုဟာဖျားလိုက်မယ်ဒါပေမဲ့ break to ဖြစ်ပေါ်တော့တင်တက်ဖို့လိုတယ် hallelujah hallelujah amen ကဲနောက်ထပ်နံပါတ်1ချက်ကိုကျွန်မပြောပြချင်တယ်အဲ့ဒီဟာကဘာလဲဆိုရင်ကျမ်းစာထဲမှာခဏကျမ်းစာတစ်ပိုက်ကိုပြန်ထိုးပေးပါယေရှုပြု၍ခဏတော့ကျွန်မတို့ကျမ်းစာဖတ်တယ်ကျမ်းစာပိုင်းเนาะကျမတို့ဓမ္မရာဆိုရင်ဒုတိယဆောင်ခဏတော့ကျမ်းစာကျမတို့ဖတ်တက်ခဲ့တယ်ဟာဘီဒေနာယရဲ့အကြောင်းကိုကျမတို့ကျမထက်ကြည့်အောင်ကဲကျမတို့ဒုတိယတစ်ခုကျမတို့ဖတ်ကြည့်အောင်အခန်းကြီး23အငယ်ကျမတို့ဒီ20ရဲ့ second verse ကိုကျမတို့ဖတ်ကြည့်အောင်ဆောင်းကာလ၌လေအခြားတို့တွား၍မြေတွင်း၌ရှိသောရှင်တိတ်ကိုတက်ဤတဲ့ပြန်ဖက်ရအောင်အလုပ်ချေရဖက်အောင်တင်းနေတော့စောင်းကာလာ၌လဲအချားတို့တွား၍မြေတွင်း၌ရှိတော့ရှင်တဲ့ကိုတက်လေဤတဲ့နံပါတ်နဲ့ချက်ဒီနေ့ဒီနေရာမှာပါလဲဆိုရင်နံပါတ်နဲ့ချက်ကျမတို့တိုက်ရမယ့်အတူတိုက်ရမယ့်ရန်သူကတော့ကျမတို့အသက်တာထဲမှာပါလဲဆိုရင်ကြောက်ရွံ့ခြင်းကိုတင်တိုက်ရမယ်အာမင်ပြောကြအောင်ကြောက်ရွံ့ခြင်းကိုရင်ဆိုင်ရမယ်ဒီနေ့ဆောင်းကာလမှာတလောက်ချမ်းနေတဲ့ကာလမှာရှင်တိတ်ကချမ်းလို့တွင်းထဲမှာပုန်းနေတာရှင်တိတ်တောင်မှတူမကြိုက်စားရုံဘေးနာရောက်မထီရုံသူကလည်းသူတွင်းထဲမှာချမ်းလို့ပုန်းနေတာအဲ့ဒါကိုသူဘာလုပ်လဲဆိုရင်အဲ့ဒီဘေးနာရကတွင်းထဲကိုတွားဆင်းပြီးမှရှင်တိတ်ကပီးတတ်တာပြောချင်တဲ့ဘောကပါလဲနမနဲ့တင်တိုက်ရမယ့်ရန်သူကပါလဲဆိုရင်ကြောက်ရွံ့ခြင်းကိုတင်တိုက်ဖို့လိုတယ်ဟာလေလုယာတင်ပွားမှာတင်ကြောက်ရွံ့တဲ့ຢာတွေဘာတွေရှိလဲ
တချို့ကလုပ်ငန်းတစ်ဆဖို့ကြောက်နေတဲ့လူတွေရှိတယ်တချို့တွေတစ်စုံတစ်ခုစားလုပ်ဖွင့်နေကြောက်နေလူရှိတယ်အချို့တော့လူတွေကဘာဖြစ်လဲတစ်စုံတစ်ခုကိုစားတင်မယ်ဆိုရင်သူတို့ကဖြစ်မလားမဖြစ်ဘူးလားလုပ်မလားမလုပ်ဘူးလားကြောက်နေလူရှိတယ်မိတ်ဆွေကြောက်ရင်သွေးနဲ့ခုန်ဆင်းပါဘယ်နာရတော့ရှင်းတယ်ချင်းတွေကသူ့အပေါ်ကိုတက်ပြီးမှဟောင်စားတာမဟုတ်။ तू ကကျွေးတဲ့ကိုဆင်းပြီးတက်ပလိုက်တာ။ကြောက်ရမှုကိုရင်ဆိုင်ပါ။ကြောက်ရမှုကိုထွက်တွေ့ပါ။တင်းပွားမှာတင်းပဲရရွေးကြောက်ရနေလဲ။တင်းစီးပွားရေးစားဖို့တင်းကြောက်နေရလား။တင်းတရာတဲမှာအမှုတော်ဆောင်ဖို့တင်းကြောက်ရတာလား။တင်းရဲ့စိန်ခေါ်မှုတွေကိုရင်ဆိုင်ပါ။ဒီမှာတဲမှာလဲကြောက်ရမှုချို့တွေရှိတယ်။အဲ့ဒီအရပါလေတရားပတိုင်းဟောလာတဲ့ခါမှာနောက်တပုတ်တရားဟောချက်ထွက်ဖို့ဒါကျမရဲ့ challenge ဖြစ်တယ်ပိကပကရခွာရပြပြီးဒီညခွာမရမှာကျမတို့ challenge ဖြစ်တယ်ဒါကျမရဲ့ချင်းတိုက်ဖြစ်တယ်ဒီချင်းတိုက်ကိုကျမတွေးတဲ့စင်ပြီးတပ်လိုက်တယ်ကွာရှုပ်တယ် hallelujahတင်ဘွားမှာဘေးရကတင်းရတာတွေမှာကြောက်ရွံ့မှုဖြစ်နေတယ်။ရင်ဆိုင်မှာဘေးနာရကတော့ရှင်းတယ်။ချင်းတိုက်ပပေါ်မတက်လာဘူး။သူဆင်းသွားတာ။တွင်းထဲကိုဆင်းပြီးတပ်လိုက်တာရှင်းတယ်။မိတ်ဆွေတင်းကြောက်ရွံ့ချက်တက်ဖို့လိုတယ်။တစုံတစ်ခုစားလို့ဖွင့်နေတဲ့ကြောက်နေရရှိလား။အဲ့ဒီဟာကိုတက်ပါ။ဟာလေလုယာ။ဒါဝဲရရှင်းတယ်နော်။ဒါဝဲပါလို့လဲ။ဖိလိတိလူတက်တဲ့အချိန်မှာဂေါလက်ကိုဂေါလက်ကမင်းလိုမျိုးခွေးတေကောင်လောက်ရှိတဲ့လူကငါ့ကိုလာစိန်ခေါ်တယ်ဟုတ်လားထွက်ခဲ့လို့ပြောတဲ့ခါမှာဒါဝိတ်ကလည်းဘာပြန်ပြောလဲမင်းငါ့ကိုခွေးနဲ့ချိန်ပါတယ်မင်းတို့ငါပြန်ပြောဖိနင်းချိန်ပါတယ်ဖယားနာမတယ်ငါမိစီလာတယ်ဆိုပြီးလာတာကျွမ်းပြောရနော်တင်ထွက်ပြေးနေလူကပြေးနေတဲ့လူလားပြန်စဉ်းစားတင်ထွက်ပြေးနေတဲ့လူလားလိုက်ပြေးနေတဲ့လူလားလိုက်ပြေးနေလူပြဖို့လိုတယ်ဒါဝိတ်ကဂေါလက်ကိုတွေ့တဲ့အခါမှာတခါတည်းဒီလိုပြေးပြီးမှတခါတည်းတွေ့တာအကောင်နာတေးတာစိတ်ကပြင်းတယ်ဟာလေလုယာကြောက်ရွံ့မှုကိုထွက်တွေ့ပါအာမင်ဟာလေလုယာ come on အာမင်တင်းမောမှာဘေးရောက်တင်းကြောက်နေလားတစုံတစ်ခုဆုံးဖြတ်ပွင့်တဲ့တင်းဝန်လင်းနေလားဆုံးဖြတ်ပွင့်တဲ့တင်းခက်ခဲနေလားစဉ်တွေ့လိုက်ပါတွေးလိုက်ကိုစင်လိုက်တွေးလိုက်ဟာလေလုယာအာမင်တချို့ကကျွန်မကိုစိုးရင်ပေးနေစင်ဘွားကနေမပြုတ်ကြတော့မလားပေါ့ဟာလေလုယာဘေနာရတော့ရှင်းတယ်ဆောင်းတွင်းကာလမှာ तू ကြောက်ရွံ့မှုရှိတဲ့အချိန်မှာရင်းနဲ့ချင်တဲ့ကိုတွေးနေ तू စင်ပြီးတပ်လိုက်တာဝေါမိုက်တယ်ဒီတယောက်ကိုကျွန်မတော်တော်ကြိုက်တယ်ကြွေးတယ်ဘေနာရပြင်မှာတွေ့တော့ highly respectလုံးဝသူ့ကတဘောရမ်းကြတယ်ဒါကြောင့်သူဟာဒါဝိတ်ရဲ့ဘော်ဒီကတ်ဖြစ်တာအတွင်းလိုဖြစ်လာတာအတွင်းလိုတော့မှရိုးရိုးအတွင်းလိုမဟုတ်ပြောမယ်ဆိုရင်ပြောမယ်ဆိုရင်တကယ်you know တုံးရောက်ပဲဘော်ဒီကတ်ထားတဲ့မှာတကယ်အတွင်းထဲမှာပါတဲ့လူဖြစ်လာတာတင်းလဲဖရားရဲ့အတွင်းစီးထဲမှာပါချင်တယ်ဆိုတဲ့တဲ့တာထဲမှာကြောက်ရွံ့မှုတွေကိုရင်ဆိုင်ပါဟာလေလုယာအစ်ရဲတိုင်းမိမှာတလောက်လူများတာရှောလုံးနဲ့နော်သူ့ရဲ့သားတွေနော်ဒါဝိတ်ရဲ့အကိုတွေစစ်သားတွေအမလေးအများကြီးပဲကိုလက်ကိုကြောက်ပြီးပုန်းနေရဘယ်နှစ်ရက်ကြာဆိုရက်40ကြာတယ်ပုန်းနေတာတရားမှမထွက်တွေ့ဟင်းဒါဝိတ်ရောရှင်းတယ်ကဲဘယ်ကောင်လဲတခါတည်းဝင်တွေ့ပလိုက်တယ်ပြေးပြီးတော့တွေ့တာဖခင်အတင့်ကိုရန်တူလိုပြေးတွေ့စေချင်တယ်ကြောက်ရွံ့မှုကိုပြေးတွေ့လိုက်ပါဆုံးဖြတ်ချက်ချမယ်ရဟိုဆုံးဖြတ်ချက်ချလိုက်ပါHallelujah. အဲ့ဒါကပါလေ။ယနေ့ line chaser တွေဖြစ်တယ်။ Hallelujah. ပြောကြောင် line chaser. ဖယားတကယ်တင်ကို line chaser တွေဖြစ်စေရှင်တယ်။ယန္တုကိုပြေးတွေးလိုက်ပါ။ကြောင်ယွန်ချင်းကိုပြေးတွေးလိုက်ပါ။တန်ဒီရဲ့ကြောင့်နဲ့ဆိုပေအဲ့ဒါကိုပြေးတွေးလိုက်ပါ။ Shatter Mesha Pedini ကတင်းသေးပါစေ။ငါတို့အဲ့ဒီရုပ်ထုကိုမကောက်ခွေဘူး။ဘေးရောပြေးတွေးလိုက်လေ။မီးဘူးတွေကိုပြေးသွေးလိုက်တာလောင်တော့မလောင်ဘူးမွေးနေတာပြန်ထွက်လာတော့မင်းတို့ကနှက်ကလည်းကွာမီးတွေဝင်တာမင်းနဲ့မပြေဘာဘီကျူးနဲ့မထွက်လာဘဲနဲ့ perfume ဆိုင်ကနေထွက်လာတာကြားနေရပါပဲ
မွေးနေတာပဲရန်တို့ရင်ဆိုင်လိုက်ပါဘေနာရတော့ရှင်းတယ်တွင်းနဲ့ဝင်ပြီးမှတစ်ခါတည်းသပ်ပလိုက်တယ်ဘာဘီကျူးလုပ်ပလိုက်တယ်ပြီးတော့ပြီးတော့ဒါဝိတ်ကိုလည်းကျွေးလိုက်ချန်တဲ့လူတွေလည်းကျွေးလိုက်တယ်ဘိုက်ဆာနဲ့အတော်ပဲဟုတ်လားပြီးတွေ့ပါဒီကာလမှာသင်ဘေးရာကိုသင်ကြောက်ရွံ့မှုကြုံနေရလေရင်ဆိုင်ပါယနေ့မိတ်ဆွေ fearless spirit ရှိဖို့လိုတယ်ကြောက်ရွံ့ချင်းကင်းမဲ့တဲ့သူဖြစ်ဖို့လိုအပ်တယ် hallelujah lying chaser တွေကသူတို့ကမကြောက်ဘူးသူတို့ဘာလုပ်လဲဆိုတော့သူတို့ကောင်းကောင်းထိတယ်နံပါတ်1သင်ရဲ့ limit တွေကိုယနေ့ရင်ဆိုင်ပါသင်ဘဝကိုကန့်တတ်ထားတဲ့အတွေးခေါ်ကနေထွက်လာပါဒီနေ့ကြာရှုံးနေတဲ့အထက်ကနေဒီနေ့ဒီအရာကိုတိုက်ပါဒုတိယကဘာလဲဒီနေ့တင့်တာမှာကြောက်ရွံ့မှုတွေကိုပြေးတွေးပါကြောက်ရွံ့မှုတွေကိုဆင်းတွေးလိုက်ပါကြောက်ရွံ့မှုကိုယဉ်ဆိုင်ပါဟာလေလုယာနံပါတ်တတိယချက်ချင်းမှပြောချင်တယ် Are you ready? Hallelujah Amen အဲ့ဒီချမ်းစာမှာကျွန်တော်ထပ်ကြည့်အောင်အဲ့ဒီချမ်းစာထဲမှာအဲ့ဒီလူရဲ့အကြောင်းကိုကျွန်မထပ်ပြီးပြောချင်တယ်Shakaraba sere dere. Hallelujah. Thank you, Jesus. Oh, Shandabaraba seke. Thank you, Jesus. Tomorrow, tapi ma tomorrow chiyang. Kana chansa ma be tomorrow chiyang. Ange nasate ko tomorrow chiyang. Thank you, Jesus. Tomorrow truwa pajang. Tu charo ekado ludo dile tai. Ekado ludi lango kain dole. Binaya di tawe kura kain le. Tuayue ekado lulama lango luyu pilin. Tola ne tugu tale ire. Che. Binaya ga ba kain hale. Tawe. Amele che bio ba. Ba kain hale. တောင်းဝေးအောင်နောက်နေ့ချင်မတောင်းဝေးယူလာရမှာနော်မေ့သွားတာဟုတ်လားဒီမှာချင်မချမ်းစာထဲမှာကြည့်မယ်ဆိုရင်ဒီမှာချမ်းစာထဲမှာသူကဘယ်ပါကိုကင်လဲဆိုရင်ဘီနာရကတောင်းဝေးကင်လာတယ်ယန်သူကဘာကင်လာလဲလာကင်လာတာယန်သူကဒီလိုလာတာဟိုတယောက်ကဒုက္ခနဲ့ဒီလိုလာတာပုံစံမတူဘူးနော်လန်ကိုကင်တဲ့သူကဒီလိုလေပြင်းမကုတ်ထားပြီးဖြစ်ဖို့လာတာဟုတ်တယ်ကတောင်းဝေးလေးနဲ့ဒီလိုလာတာအေးစစ်စစ်ပဲကြည်ဒီမှာကျမဘာပြောပြချင်လဲမိတ်ဆွေဒီထဲမှာစန်းစာထဲမှာအရန်ထူးဆန်းတယ်ဒါဝိတ်လည်းပဲအဲ့လိုပဲဟုတ်တယ်ကတန်ကိုကင်လာတာပြောမယ်ဆိုရင်ဖလက်တီကဂေါ်လက်ကနော်တန်အကြီးကြီးကင်ပြီးမှဒါဝိတ်စီလာတာဒီစန်းစာထဲမှာနော်ကျမခဏပြောတယ်ဘီနာရနဲ့ဒါဝိနဲ့တော်တူတယ်။သူလည်းပါကင်သွားလဲ။တဝေးရန်သူကလန်နဲ့လာတာ။ဒီညမှာကျမပြောပြချင်တယ်။ယနေ့မိတ်ဆွေတင့်မှာတင့်လက်ထဲမှာရှိတဲ့ယောက်ကထင်မသေးနဲ့။တင့်ရဲ့လက်ထဲမှာရှိတဲ့ထဲလက်စီကထင်မသေးနဲ့။ချမ်းစာထဲမှာဘာချမ်းစာထဲမှာသူ့နာမည်ကျမပြောနေကြမဟုတ်တော့နော်။အားလုံးလည်း understood ဖြစ်မယ်ထင်တယ်။နော်သူ့ရဲ့နာမည်ကနော်ဘီနာယဘီနာယကဘာလဲဆိုရင်တောင်ဝိတ်လေးကိုပဲကင်တာတောင်ဝိတ်လေးကင်ပြီးမှရန်သူကိုဒူးတက်တဲ့ခါမှာရန်သူရဲ့နော်လန်ကိုပြန်ယူပြီးသူကပြန်တက်ပြီးမှအနိုင်ရသွားတာဖြစ်တယ်ဒါဝိတ်လည်းလိုပဲဒါဝိတ်ကနော်ပြောမယ်ဆိုသူ used to ဖြစ်တယ်လေးกว่าနော်ပြောမယ်ဆိုရင်လောက်လေးกว่าလေးနဲ့ဘာဖြစ်လဲဂေါ်လက်ကိုပြစ်တဲ့ခါမှာဂေါ်လက်ဘာဖြစ်သွားလဲတေသွားတယ်တည်သွားတဲ့ခါမှာသူစီမှာဒါမရှိဘူးဒါဝိတ်စီမှာဒါမရှိဘူးဒါကြောင့်မို့ဒါဝိတ်ကဘာလို့လဲယန်သူရဲ့ဒါကိုပြန်ယူပြီးမှယန်သူကိုပြန်တက်လိုက်တယ်ခေါင်းဖြတ်တက်ပလိုက်တယ်ခေါင်းဖြတ်တက်ပြီးမှအဲ့ဒီနော်ပြောမယ်ဆိုရင်ဂေါ်လက်ခေါင်းကိုယူလာပြီးမှရှောလို့လက်ထဲကိုလာပေးတယ်ဒီမှာရှောလို့ရဲ့ခေါင်း sorry ဂေါ်လက်ရဲ့ခေါင်းအင်္ဂိုက်တလားလို့စမ်းကြည့်တာပါမစိုးပဲဒီ UMC လို့နောက်ကတော့တေချာနားထောင်တယ်ဟုတ်လားဘလူရဲ့ကောင်းလဲကောလဲကောင်းယူလာပြီးမှဖြစ်လဲပြတာဖြစ်တယ်ဒီမှာဒီမှာကောလဲကောင်းမင်းတို့တအားကြောက်တဲ့လူရဲ့ကောင်းယောဘောလုံးကံပလိုက်တယ်မိတ်ဆွေအဲ့လိုပဲဘေးနာရလဲဒီလိုပဲသူပါတော့လေရန်သူရဲ့လန်ကိုပြည့်ပြီးရန်သူကိုတက်ပလိုက်တာဖြစ်တယ်သူစီမှာတာဝေးပဲရှိရနော်ဒါမဲ့သူ့ရဲ့ဝက်စပန်
သူ့ရဲ့ weapon အင်္ဂလိပ်လိုသားမကျော်မှုဆိုတော့လားသူ့ရဲ့လက်နက်ကိုသူဘာဖြစ်လဲအသုံးပြုတာဖြစ်တယ်ဒီနေ့ကျမတတိယချက်နေနဲ့ကျမပြောချင်တဲ့အရာကဘာလဲယနေ့ lying chaser တွေကတည့်ရမဲ့အရာကဘာလဲတည့်ရဲ့လက်နက်ဟာသူများတည်းချက်ကောင်းလဲဆိုတော့တီးဖို့လိုတယ်လူတွေတော်တော်များများကကိုကိုဖျားပေးတဲ့ဆုဂျေစုကိုကိုဖျားပေးတာထဲလာဆိုတော့တော်တော်လေးထင်သေးတယ်ငါကသူ့လောက်ကပြောမကောင်းဘူးငါကသူ့လောက်ဆုဂျေစုမရှိဘူးငါကသူ့လိုတခြင်းမစိုးတတ်ဘူးအာငါကသူ့လောက်တော့ဆိုရှယ်မကောင်းဘူးအော်ငါကသူ့လောက်တော့ဘယူတီမဖြစ်ဘူးအာငါကသူ့လောက်တော့အင်္ဂလိပ်စာစမတ်မဖြစ်ဘူးမိတ်ဆွေတင့်ကိုတည်းထင်မတင်းနဲ့မိတ်ဆွေတင်းအလိုင်းချီစော်ဖြစ်တယ်Hallelujah. Mesu the spiritual weapon go toma. Jansa te ma Dawid ka tu ye le kwa ne be tu ka yan tu o nan kha da. Hallelujah. Be na ya le chi ba. Tu ka tu ye tan wei le ne yan tu o nan kha da. Da chang mesu te ma shi de su chi so tin ma te de. Te o be da le su chi tu te tin te phyan ki o tin te ya tu tu ba.ဒါကြောင့်ကျမအားပေးချင်တယ်တတိယချက်နေနဲ့တင်ပါလို့ရမလဲတင်းရ line chaser ဖြစ်တဲ့ဆိုတင်းရဆုဂျေစုကိုတောင်းပါတင်းရဆုဂျေစုကတင်းရရန်တူကိုနိုင်နိုင်တယ် hallelujah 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 ဒါကြောင့်ကျမဒီမှာရှင်းညီကိုမတော်ပြပြပြစီယနေ့မိတ်ဆွေ use your crazy talents တင်းရဆုဂျေစုကိုယူယူမမိုက်တောင်းပါတင်းရဆုဂျေစုကအမှန်ကန်တုံးပါတင်းရဆုဂျေစုကအယူမိုက်တုံးပါလူတော်မြတ်ကိုဘုရားခင်ပေးတဲ့ဆုဂျေစုကိုယူယူတတမလုပ်လို့ယူယူတတအတုံးမချလို့ယနေ့ကြံခဲ့တာမိတ်ဆွေတင်းဖျားပေးတဲ့ဆုဂျေစုနဲ့ပတ်သက်ပြီးယူတဖို့လိုတယ်ဘုရားခင်တင်းကိုပေးထားတဲ့ talents တွေကိုတင်းယူတဖို့လိုတယ်တင်းဘုရားခင်ချောဘတ်စကားပေးထားဒီအရောချောဘတ်စကားယူတဆွာပြောဖို့လိုတယ်တင်ဖျားရခင်ကတရားဟောတဲ့နေရာမှာတင်ယူသစွာဟောနေဖို့လိုတယ်။အချိန်ထဲမှာတရားဟောချက်ပြင်ဖို့လိုတယ်။ဟာလေလုယာတင်ကိုချီးမွမ်းနေဖျားကယူသစွာချီးမွမ်းဖို့လိုတယ်။တင်ဖျားကခေါ်ထားတဲ့နေပယ်ရရှိလိမ့်မယ်။အဲ့နေပယ်မှာတရားယူသစွာလောက်ဆောင်ဖို့လိုတယ်။ဟာလေလုယာ use your crazy talents လူသတော်မင်းများကလေမဟုတ်တဲ့နေရာမှာ crazy ဖြစ်နေတာ။မေးစေကောင်းတဲ့နေရာမှာ crazy ဖြစ်ဖို့လိုတယ်။ယင်းနေထွက်ပြေးနေတဲ့လူတွေကဘာလဲသိလား။ထွက်ပြေးနေလူအဲ့ဒါလေးကျွန်မပြောပြအဆုံးတက်ချင်။ထွက်ပြေးနေတဲ့လူတွေကထွက်ပြေးနေတဲ့လူကဘယ်လိုမျိုးလူလဲသိလား။ထွက်ပြေးနေတဲ့လူတွေကထွက်ပြေးနေတဲ့လူတွေကသူတို့ကဘာလဲသိလား။ Stop their madness ပြောမယ်ဆိုရင် you might ဆိုအလုံးလုံးနေတဲ့လူတွေဖြစ်တယ်။ဖျားတန်လဲတေချာကြားတယ်ဖျားတန်တေချာတာကြားတယ်ဒါပေမဲ့အဲ့ဒီတေချာကြားတော့လိုက်မလို့ယူနေတဲ့ဖွဲ့တွေဒီထဲမှာမပါအောင်တချို့ကဖျားခေါ်ချင်းတိတယ်ဖျားကိုဘယ်နေပဲမှာထားထားလဲတိတယ်ဒါပေမဲ့ဖျားခေါ်တဲ့နေပဲဖျားလောက်ခဲတဲ့နေပဲမှာမလောက်ပဲနဲ့အယူထားနေတဲ့ဖွဲ့တွေရှိရကိုနဲ့မဆိုင်တဲ့နေပဲမှာသွားပြီးဝင်မပါနဲ့ကိုနဲ့မဆိုင်တဲ့နေပဲမှာသွားပြီးမကျင်လည်နဲ့ကိုယ်နဲ့မဆိုင်တဲ့နေပယ်မှာတော့ပြယူမထားနဲ့တင်းရဲ့နေပယ်မှာတင်ပိုင်အိုနီယာဖြစ်ဖို့လိုတယ်တင်းနေပယ်မှာတင်ဟာဒိုမီနန့်စ်ဖြစ်ဖို့လိုတယ်ဟာလေလုယာယောနာကကြည့်ပါဖခင်တန်လဲကြားတယ်နိနဝေမေကိုပြောသွားတော်လို့ပြောရင်တာရှုမျိုးကိုသွားလိုက်တယ်အာမင်မထူးနဲ့တရားနားလေလား stop the magnet အယူထားတဲ့နေရာနေထွက်လာပါတချို့ကနောက်တစ်ခုကပါလေသီလားတချို့ကတချို့တွေကနောက်တစ်ခုကပါလေဆိုရင်ထွက်ပြေးနေတဲ့အဖွဲ့တွေကနော်အယူထားနေတဲ့သူတွေဖြစ်တယ်မဟုတ်တဲ့နေရာယူထားနေတာဒုတိယတစ်ခုကပါလေဆို The distant drummer ပြောမယ်ဆိုအဝေးကနေအိမ်မက်မက်နေတဲ့သူတွေနော် Wake up from your dreamer Wake up from your dream တိအိမ်မက်ကနေထွက်လာဖို့လိုတယ်တချို့ကဖျားတန်လဲကြားတယ်ဖျားပါလို့ရမယ်တိတယ်ဒါပေမဲ့အိမ်မက်မက်နေစေသူကစကူရနေစေထားလို့ရမယ့်ချိန်ရောက်နေပြီဟာလေလုယာအဲ့တော့တရားထားမလို့ဖခင်တန်လဲကြားတဲ့နိနဝေကိုဘာဖြစ်လဲတော့သွားရမယ့်အရာကိုဘယ်သွားနေလဲ
တာရှုမျိုးတွားနေတယ်အဲ့ဒါကဒီအိမ်မက်မက်နေတာယင်းနေမိတ်ဆွေယင်းနေကျမအားပေးပါစေအယူမထတော့နဲ့တချို့ကစိတ်ကူးရင်တဲ့အချိန်ပဲချိန်ကုန်နေပြီတက်တက်လေးကြီးလာပြီစိတ်ကူးပဲယင်မနေတော့နဲ့နော်တင်းကစင်ဒရဲလာလည်းမဟုတ်ဟုတ်လားတင်းကစနိုးဝိုက်လည်းမဟုတ်အဲ့ဒါနဲ့ထွက်လာပါတချို့ကစင်ဒရဲလာလေးပဲဖြစ်ချင်နေတယ်နော်တင်းကတင်ပဲတင်းက lion chaser တွေဖြစ်တယ် hallelujah တင်း lion chaser ဖြစ်တယ်တင်းက lion ကိုရှာပါတင်းရဲ့ယန္တုကိုတင်းတိုက်ပါအာမင်တင်းရဲ့ challenge ကို accept လုပ်ပါ hallelujah ယနေ့မိတ်ဆွေအယူထားမနေတော့နဲ့အိမ်မမက်နေမနေတော့နဲ့တချို့အနောက်ဆုံးတစ်ခုကပါလေဆိုရင် the blind believer ဖြစ်တယ်မျက်ကန်းလို့ယုံနေတဲ့သူတွေတချို့ကကိုမဆိုင်ပဲနဲ့အပင်ပေါက်လာမယ်ဆိုပြီးယုံနေတဲ့လူရှိတယ်နားလည်လားမသိဘူးနော်တစ်ဆုံးတစ်ခုထမလို့ပဲနဲ့တရရတော့ဖြစ်လာမှာပါဘတော်မှမဖြစ်ဘူးအဲ့ဖွဲ့တယ်ဒီထဲမှာမပါဘူးမိတ်ဆွေကျမအားလုံးကိုပြောပြပါစေမိတ်ဆွေဖျားအထံကိုကြားပြီးမှယနေ့တင် line နေရတူလားထွက်ပြေးနေလို့ကိုကိုပြန်ပြီးစဉ်းစားပါအာမင်မိတ်ဆွေဒီကနေ့ကျမဒီမှာ share စင်ခေါ်ပါစေ lion chaser တွေကမိတ်ဆွေကိုကိုကိုတီးတယ်ကျမ်းစာထဲမှာယနေ့ဒီပုပ်ကိုနဲ့ဒါဝိဒ်နဲ့ကတတော်တူတယ်ခြင်တိတ်တွေကိုအောင်းနိုင်တယ်ယန်တူကိုမောင်းထုတ်နိုင်တယ်ယန်တူကိုဆင်းတွေးတယ်သူဖြစ်တယ်နောက်ဆုံးမှာဘာဖြစ်လာလဲဆိုရင်ယနေ့တို့တွေဟာတို့တွေဟာတာမန်လူမဟုတ်ဒါဝိအတွင်းလူဖြစ်လာတယ်ဒါဝိကလည်းရှောလူရဲ့ရှင်ဘုရင်အထဲမှာအတွင်းလူဖြစ်လာတယ်စစ်ကြောင်းလည်းတက်ခဲ့တာမဟုတ်ပညာရေးလည်းရန်တက်ခဲ့တာမဟုတ်ဒါပေမဲ့ရှောလူရဲ့အတွင်းလူထဲမှာပါခွင့်ရလာတယ်နောက်ဆုံးမှာဒါဝိကပြောသေးတယ် not the philistine လူ not the philistine god လက်ကိုတတ်ရင်ဘာရမလဲတဲ့အဲ့မေကိုကျမတို့မေးလားမေးဖို့လိုတယ် line chaser တွေဘာစုရမလဲဆိုမေးဖို့လိုတယ်ကိုရချူရင်းဝင်ဟောဘာစုရမလဲကျွန်တော်ဖရားအတွက်တရှိကိုရချူတို့သုံးခုတော့ပြန်ပေးရမယ်ကျွန်တော်ဖရားအတွက်တရှိနဲ့ကိုရချူတို့ reward တော့ပေးရမယ်တောင်းဖို့လိုတယ်တင်မတောင်းတတ်တယ်တော့တင်တော်လေးကိုတုံးနေတူပဲဒါဝိကပြောတယ်ဒီကောင်တန်းဘာရမှာလဲအဲ့ဒီမှာလူတွေကပြောတယ်နံပါတ်1ရှင်ဘုရင်ရဲ့တမင်းကိုရမယ်မင်းတိုင်းငယ်မှာအခွန်ပေးစရာမလို့အခွန်လို့ပြီးတော့ဘာပြောမလဲစစ်သူကြီးလည်းပြောမှာအဲ့ဒီ position ကိုရတယ်မိတ်ဆွေကျမတို့ရဲ့တတတဲမှာလဲ line chaser တွေဒီနေ့တဲ့ line ကိုရှာတွေ့ပါစေလိုင်းကပါလေတေးရမယ်ဘဝမှာကိုယ့်ရဲ့ယန္တုကိုဘာလို့လဲဆိုတော့မတိပဲနဲ့ယနေ့နေရလောငတုံးမယ်တင့်ဘဝကို limit လောက်ထားရရတယ်တင့်ဘဝ break through မဖြစ်ထားရရတယ်တင့်ဘဝကိုစီးသားနေတဲ့ယန္တုသင်တတ်ရမယ်တင့်နေရာမှာဘာလို့မှလူစားတော့မတိုက်ပေးဘူးတင့်ရနာကတ်တင့်တိုက်ပွဲဝင်ရမယ်ဝိညာဉ်ရတိုက်ပွဲဝင်ရမယ်ဝိညာဉ်တိုက်ပွဲဝင်ရမယ်စွတ်တောင်းချင်တဲ့တိုက်ပွဲဝင်ရမယ်ဖယားနဲ့တောက်လောင်ချင်းနေရာမှာတိုက်ပွဲဝင်ရမယ်။တင်းရဲ့ line ကပါလေနောက်တစ်ခုကပါလေ feel ကြောက်ရွံ့ခြင်းကိုရင်ဆိုင်ရမယ်။ကြောက်ရွံ့လို့ထပ်တွေ့ရမယ်။တင်းပေးနေပါကြောက်နေလေ။ဆင်းတွေ့ပါရင်ဆိုင်ပါ။ပေးနိုင်ရပါလို့လေ။ချင်တိတ်ကိုဆင်းပြီးမှတခါတက်ပလိုက်တာဖြစ်တယ်။ဒီနေ့ကြောက်ရွံ့ခြင်းကိုဆင်းတွေ့ပါ။ဒီနေ့ challenge ကို accept လုပ်တဲ့သူဖြစ်ပါစေ။တပတ်တင်ကိုတင်တိုးတက်အောင်မြဲလို့ပါ ရင်းစိန်ခေါ်မှုကိုယနေ့တင်လိုက်ရမယ် lion chaser တွေကအေးစိနေတာမဟုတ်ဘူးညချိန်မှာသူတို့ကတွားပြီးမှဘာဖြစ်လဲရန်တိုးချောင်းပြီးဆွဲစားတာဖြစ်တယ်အခွင့်အရေးကိုယူတာဖြစ်တယ်ယနေ့ challenge ကို accept လုပ်ဖို့လိုအပ်တယ်တင်ကိုတင် challenge လုပ်ရမယ်တင်ပေါ်တင် challenge လုပ်ရမယ်ငါဒီနေပေးပါမယ်မနေဘူးငါနောက်နေပဲတက်မယ်ငါဒီနေပဲမပဲငါမတော်တော့နောက်တစ်ဆင့်တွားမယ်တင်းကိုတင်း challenge လုပ်ပါမိတ်ဆွေတင်းကိုတင်း challenge မလုပ်ဘူးမလုပ်ကျမစိန်ခေါ်တယ်ပြီးခဲ့တဲ့ပတ်တရားဟောချက်လေဒီစပတ်ငါပို့ကောင်းရမယ်ဒီစပတ်ပို့ဆက်ကတဲ့ဒီစပတ်ပို့စုတောင်းနေ
Maiswe. Yene lion chaser. Accept lo ba. Phaya khin tin go pe la mae khwin ye de go mi ya yu ba. Tacho re ga challenge go accept lo bu. Naban ta ba re ga aw ma blaw practice lo lo. Simple de ma win mi ma tho de ye ra tu ha champion ma phit na. Tin champion phit chin ne so simple simple de ya tin tho tho bu lo de. Tat la bo lo de. Lion chaser so chin dai ne lo twai bo lo de. Chinday wo ma twai ye tu ya ro tin lion chaser ma byo ne chin mae ya ye de du phit mae. Mosquito chaser phit ni lai mae. Phaya tin wo mosquito chaser phit sei chin wo. Lion chaser phit sei chin na. Hallelujah. Byo nga lion chaser phit de phit de. Now song ara ba le. Now song ma ba twai ya le. Tu ye su chaser ko tu tong na phit de. Lion chaser ya tu ba tu si ma ba la na shi le so tu kaung kaung ti bo lo de. Tin ye weapon. Tin ye spiritual weapon wo tin bo pa bo lo de. Tin pe de la na ko tin ti bo lo de. Chuma ti de chuma khwin a na ba shi le so chuma kaung kaung ti de. Tin wo le phaya de kan tin ba khwin a na shi le tin ti bo lo de. Lu ri ya ko phaya pe de khwin a na ko phaya de kan pe de su chaser ma ti be ne. Taw taw thong ni de. Lion chaser တွေက chi yan to blue တက်ရမယ်ဆိုအကောင်းတီးဖို့လိုတယ်။ချင်းတိတ်တွေက three sand တက်တဲ့ခါမှာအရင်ဆုံးနေရာတုံးခုကိုပဲရှာတယ်။ပထမဦးဆုံးနေရာကလေပင်။လေပင်ကိုခါရဲကိုက်တက်ဖို့ရန်အတွက်ချင်းတိတ်က three sand နိုင်ဝါရရှာတယ်။နံပါတ်1လေပင်။နံပါတ်2ကဘာလို့လဲဆိုတော့သူကဘာဖြစ်လဲဆိုရင်အဲ့ဒီတတဝါရဲ့နှာခေါင်းအသက်ရှူလမ်းကြောင်းကိုပိုက်တဲ့နေရာဖြစ်တယ်။နောက်ဆုံးတစ်ချက်ကပါလေဆိုရင်ချင်းတွေက3စံတကောင်ကိုတတ်တော့မယ်ဆိုအရင်ဆုံးမီတာရှိန်နဲ့တခါတည်းခုံအောင်တာမြန်မြန်ပြေးပြီးခုံအောင်ပလိုက်တာဟိုကောင်ကရင်ကြောက်သွားတာလေကြောက်ရဘာလို့ရမလဲပေါ့အဲ့ချိန်မှာတခါတည်းသူလေပင်းနဲ့နှာခေါင်းကိုတခါတည်းပိတ်ပြီးတပ်ပလိုက်တာမိတ်ဆွေသင်ရန်သူသင်ဘလို့တိုက်ရမလားသင်ကောင်းကောင်းတီးဖို့လိုတယ်သင်ရဲ့ spiritual weapon ကိုတပေါ်ပါဖို့လိုတယ် come onHallelujah! Hallelujah! Thank you! Spiritual weapon of Doma! Come on, Mate Yabi tomorrow! Break to you, y'all! Karabaseke, about Shandy!